အနာသိမှုတစ်နှစ်ပြည့်မှာလုပ်ခဲ့တဲ့အတန်တိတ်တပိတ် Silent Strike နဲ့ပတ်သက်ပြီး Facebook မှာရေးသားတိုက်တွန်းခဲ့တဲ့လူ200ကျော်ကိုစစ်ကောင်စီကဖမ်းဆီးအရေးယူခဲ့ပါတယ်။အတန်တိတ်တပိတ်မဆမီနဲ့ပြုတ်လုပြီး10ရက်ကျော်အတွင်းစစ်ကောင်စီရဲ့ဝါရဖြန့်သတင်းစာတွေမှာဖမ်းဆီးအရေးယူခဲ့တဲ့စီးရင်တွေကိုဇက်တိုက်ဖော်ပြခဲ့ပြီးတော့ပြစ်ဒဏ်ကြီးလေးတဲ့ပုံမှန်တွေနဲ့အမှုဖွင့်ထားတာကိုတွေ့ရပါတယ်။ပြီးခဲ့တဲ့ဇန်နဝါရီ31ရက်နေ့ကစကိုင်းတိုင်းကလေးမျိုးကကာဗာကင်းဖုန်းဆိုင်ပိုင်ရှင်ကိုကျော်သူရဟာဖေဖော်ဝါရီ1ရက်နေ့ဆိုင်ပိတ်မဲ့အကြောင်း Facebook မှာရေးတင်ခဲ့ပြီးနောက်တစ်နေ့မှာစစ်ကောင်စီရဲ့ဖမ်းဆီးခြင်းကိုခံရပြီးတော့စိုင်ချိတ်ပိတ်ခံခဲ့ရပါတယ်။ဒီပေါ်ကြီးရဲ့မျိုးဆိုင်ပိတ်နေဆိုတော့ဥပဒေမတင်လိုက်တယ်တင်လိုက်တော့အဲဒီရဲ့မတိုင်ခင်မှာသူ့ကိုလာဖမ်းသွားတယ်ဖမ်းပြီးတော့နောက်ရက်ပေါ့နော်သူ့ကိုဖမ်းပြီးတော့နောက်ရက်မှာသူ့ရဲ့ဆိုင်ကိုဟိုခုချိန်ကြီးပေါ့နော်အဲချိတ်ပိတ်လိုက်တယ်အရင်ကဒီတကြိုးကြီးမှာပေါ့နော်ဒီသူ့တွေပုံစံတိုင်းပေါ့သူထောက်ပြီးတော့လက်ပူလက်နက်ပတ်ကိုကောင်းဖို့တင်ထားတဲ့ပုံနဲ့တပုံတပုံတော့ကိုကျော်သူရရဲ့လက်ရှိအခြေအနေအသေးစိတ်ကိုမသိရသေးပဲစစ်ကြောရေးရောက်နေတယ်လို့ပဲသတင်းကြားရကြောင်းသူကဆက်ပြောပါတယ်ဒါအပြင်အတန်တိတ်တပိတ်လုတ်ခဲ့တဲ့ဖေဖော်ဝါရီ1ရက်နေ့ကကလေးမျိုးဘောကအသက်53နှစ်အရွယ်ဦးအောင်ဝင်ဦးဖန်းစီခံရပြီးတော့စစ်ကြောရေးမှာအသက်ခံခဲ့ရပါတယ်အတန်တိတ်တပိတ်စတင်ပြီးနနက်7နာရီဝန်းကျင်မှာနတ်ချောင်းလန်းချမ်းမြေဆေးရုံနီးကင်းလှည့်နေတဲ့စစ်တပ်နဲ့ရပ်ဝက်လက်နက်ကင်ပြူစောထီးတွေနဲ့တွေ့တော့ဦးအောင်ဝင်ဦးရိုက်နှက်ဖန်းစီခံခဲ့ရတယ်လို့ကလေးမျိုးကမျိုးသားတူကအခုလိုပြောပါတယ်ဒီပေါ်တည်းနေဒီ silence လို့လုပ်တဲ့နေမှာဒီပြည်သူတွေပြင်မထွက်တော့ဘူးဒီ silence တိုင်းစင်နာရီနောက်ပိုင်းပါသူတို့ကျူစောကြီးဒီရောဘကဟာဒီဘောနော်အဲ့နေဒီစေကောမီဘကဟာဒီနဲ့ဘယ်လိုမျိုးမျိုးဝဲမှာလဲပြီးတော့တောင်းနေကြအောင်စေကောမီဘကတွေကတော့ကင်းလဲတော့ဘောနော်တနတ်တီနဲ့ spinner နေနဲ့အဲ့လိုမျိုးသူကဒီကိုဘကလူတွေဆန္ဒပြထင်လို့ရေတော့ဘောဝမ်းမလို့អော်လိုက်တော့လေအဲ့မှာဝိုင်းရိုက်ကြတယ်လို့ပြောဆဲလေဆဲလို့ပြောတော့ဟိုအဲ့မှာကုံလုံးခေါ်ပြီးဝိုင်းရိုက်တယ်တာသမီ3ဦးဖခင်ဦးအောင်လွင်ဦးရဲ့ရုပ်အလောင်းကိုမွန်လွဲတနားရီမှာဒိုးအိုင်းကြောင်တုတ်တံမှာတကြိုခဲ့ပါတယ်ရန်ကုန်မှာလည်းတန်နေတဲ့ပိတ်မှာပါဝင်မယ်လို့ Facebook မှာရေးသားခဲ့တဲ့အသက်42နှစ်အရွယ်မိတ်ကပ်ဖန်နီရှင်ကူချီအောင်ကိုပြီးခဲ့တဲ့ဇန်နဝါရီ26ရက်နေ့နေ့လယ်ကစစ်ကောင်စီတပ်အင်အား100ဝန်းကျင်နဲ့ရန်ကုန်မြို့စမ်းကြောင်းမြို့နယ်ကသူ့ရဲ့ဆိုင်မှာလာရောက်ဖမ်းဆီးခဲ့ပါတယ်သူကိုရှာမတွေ့လို့ဆိုင်ဝန်ထမ်းတွေကိုရိုက်နှက်ဖမ်းဆီးပြီးတဲ့နောက်တလန်းကျော်ကမိတ်ဆွေတဦးရဲ့နေအိမ်ကိုရောက်နေတဲ့ကူချီအောင်ကိုဝင်ရောက်ဖမ်းဆီးခဲ့တယ်လို့သူနဲ့နှီးဆက်တဲ့မိတ်ဆွေတဦးကပြောပါတယ်။ဆိုင်ဝန်ထမ်းတွေကိုပြန်လွှတ်ပေးခဲ့ပြီးမဲ့ကူချီအောင်ကိုဖေဖော်ဝါရီ9ရက်နေ့မှာအတန်တိတ်တပိတ်နဲ့ပတ်သက်ပြီးအမှုဖွင့်ရုံးထုတ်တယ်လို့သိရကြောင်းသူကဆက်ပြောပါတယ်။စစ်ကောင်စီရဲ့အုပ်ချုပ်မှုအောက်မှာမရှိဘဲကို့မျိုးကိုပိုင်ချောင်းပြသတဲ့အနေနဲ့ပြီးခဲ့တဲ့မတ်လ24ရက်နေ့မှာတစ်ချိန်ကမ္ဘာလူခွင့်ရင်းနဲ့ဖြစ်တဲ့ဒီဇင်ဘာ10ရက်နေ့မှာတစ်ချိန်အတန်တိတ်တပိတ်ပြုလုပ်ခဲ့ရမှာတနိုင်ငံလုံးအတိုင်းအတာနဲ့အောင်မြင်ခဲ့ပါတယ်။နိုင်ငံတော်ဝန်ကပြည်သူတွေကအပြင်းမထွက်ဖဲအတန်တိတ်တပိတ်မှာပူပေါင်းပါဝင်ခဲ့ကြတာဖြစ်ပါတယ်။ပြီးခဲ့တဲ့ဖေဖော်ဝါရီ1ရက်နေ့ကလည်းတတိယကြိမ်အတန်တိတ်တပိတ်အတွက်ပြည်တော်ဝင်မှုရုံးကြစုဆောင်ပုံနဲ့တပိတ်အင်အားစုတွေကနှိုးဆော်ခဲ့ကြပြီးတပိတ်မဆခင်ကတည်းကစစ်ကောင်စီကပြစ်ဒဏ်ကြီးလေးတဲ့ပုံမှန်တွေနဲ့အရေးယူမယ်လို့ကြိုတင်ချိန်ချောက်ခဲ့ပါတယ်။ဒါပေမဲ့တတိယကြိမ်အတန်တိတ်တပိတ်ကိုလည်းအောင်မြင်စွာပြုလုပ်နိုင်ခဲ့ပါတယ်ခင်ဗျာ။